င်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါရစေဒီနေ့မှာတင်ဆက်ပေးသွားမယ့်သတင်းကတော့မြန်မာနိုင်ငံကိုကမ္ဘာ့ဘဏ္ဍာရေးဆိုင်ရာပုလိအဖွဲ့ FATF ကအမျိုးကိုရီးယားနဲ့အီရန်နိုင်ငံတို့ကဲ့သို့အဆုံးစွန်ဘဏ္ဍာရေးဆိုင်ရာများပေးဆို ရေးရွေးအတွက်လာမယ့်စင်ကာပူစည်းဝေးပွဲမှာဆုံးဖြတ်ရန်ရှိနေတဲ့ဆွဲသတင်းပဲဖြစ်ပါတယ်ဇွန်လ4ရက်နေ့2024ခုနှစ်မြန်မာနိုင်ငံကိုကမ္ဘာ့ဘဏ္ဍာရေးပုလိအဖွဲ့FATF ကမြန်မာကိုရီးယားနဲ့အီရန်နိုင်ငံကဲ့သို့အဆုံးစွန်ဘဏ္ဍာရေးဆိုင်ရာများပိတ်ဆို့အရေးယူရေးအတွက်လာမယ့်စင်ကာပူစည်းဝေးပွဲမှာဆုံးဖြတ်ရန်ရှိနေကြောင်းအမျိုးသားညီညွတ်ရေးဆိုရ NUG ရဲ့စီမံကိန်းဘဏ္ဍာရေးနဲ့ယင်းနှမျိုးနယ်မှုဝန်ကြီးဦးတင်ထွန်းနိုင်ကပြောကြားလိုက်ပါတယ်။ယမန်နေ့မှာကျင်းပတဲ့မြန်မာစီးပွားဖြစ်ခဲ့ကြောင်းသတင်းစာရှင်းလင်းပွဲမှာ၎င်းကအထက်ပါအတိုင်းပြောဆိုလိုက်တာပါ။မြန်မာနိုင်ငံကို2022ခုနှစ်အောက်တိုဘာလမှာကမ္ဘာငွေကြေးခေါ်ဝါချမှုနဲ့အကြမ်းဖက်မှုဘဏ္ဍာရေးဆိုင်ရာစောင့်ကြည့်ရေးအဖွဲ့ကြီး FATF ကမြန်မာနိုင်ငံကိုဘဏ္ဍာရေးဆိုင်ရာအမိပြတ်နိုင်ငံအဖြစ်နဲ့ကြေညာခဲ့တော်လဲအဆုံးစွန်ရည်ယူမှုမလုပ်သေးဘဲစောင့်ကြည့်နေကြောင်းလာမယ့်အောက်တိုဘာလ23ရက်နေ့မှ28ရက်နေ့ထိပြုလုပ်မယ့် FATF ရဲ့အစည်းအဝေးပွဲမှာမြမချင်းတွေကိုအဆုံးစွန်ရည်ယူသွားမယ်လို့ကြားသိရကြောင်းဝန်ကြီးဦးတင်ထွန်းနိုင်ကပြောကြားလိုက်တာပါ The Financial Action Task Force ကမြန်မာနိုင်ငံကိုထလောင်းပြီးတိုးမြင့်အရေးယူမယ့်အလားအလာကိုလည်းမြင်နေရတယ်။သူတို့ကိုယ်တိုင်ကလည်းဒီကိစ္စကိုသိပါတယ်။ FATF လို့ခေါ်တဲ့ကမ္ဘာ့ဘဏ္ဍာရေးပလိကြီးက2022ခုနှစ်အောက်တိုဘာမှာပြုလုပ်ခဲ့တဲ့မျက်နှာစုံညီအစည်းအဝေးပွဲမှာစွန့်စားရခြေသိမ်းများတဲ့တနည်းအားဖြင့်တော့ပြောရရင်ငွေကြေးခွာချမှုအကြမ်းဖက်မှုတွေနဲ့ပတ်သက်တဲ့ငွေကြေးစွန့်စားရခြေသိမ်းမြင့်တဲ့နိုင်ငံ blacklist သွင်းခဲ့ပါတယ်။တဆုံအရေးယူမှုမဟုတ်သေးပါဘူး။တဆုံအရေးယူမှုကိုဒီကနေ့ဒီချိန်မှာခံထားရတာကမြောက်ကိုရီးယားနဲ့အီရန်နိုင်ငံဖြစ်ပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့စင်ကာပူမှာဒီလ23ရက်နေ့ကနေ28ရက်နေ့ထိပြုလုပ်မဲ့ FATF အစည်းအဝေးပွဲမှာမြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့အခြေအနေအရအီရန်နဲ့မြောက်ကိုရီးယားကဲ့သို့သောကောင်တာမက်ရှော့ပြုလုပ်မဲ့တနီအဖြစ်ဂိဆုံရေးယူမယ်ဆိုတဲ့အလားအလာကိုကြားသိနေရတယ်။ဒါကိုလည်းချမ်းပတ်စစ်ကောင်စီတွေနဲ့အပေါင်းအဖာများကမျှော်လင့်ထားပြီးတော့သူတို့စိုးရင်တကြီးဖြစ်နေတာကိုသွားတွေ့ရပါတယ်။ဒီချင်းနေကြောင်းမို့လို့ပဲကြက်ခိုင်ပါတီအပါဝင်ပါတီတော်များ25ပါတီကစီးပွားရေးအပိတ်ဆိုရေးယူခဲ့တာကိုခံခဲ့ရတာဖြစ်ပါတယ်။ကန်ကွက်တာကလာမယ့် FATF အစည်းအဝေးပွဲဆုံးဖြတ်ချက်ရေးယူမယ်ဟာကိုကြိုကံပြီးတော့ကြောက်ကန်ကန်ထားတဲ့အနေထားလို့လည်းပြောနိုင်တယ်လို့ဝန်ကြီးဦးတင်ထွန်းနိုင်ကသုံးသပ်ထားတာပါ။မြန်မာနိုင်ငံပေါ် FATF ကပိတ်ဆို့အရေးယူလိုက်ပါကမြမဗဏ္ဍာရေးလောကနဲ့ကမ္ဘာဗဏ္ဍာရေးလောကကြားအဆက်အသွယ်ပြတ်တောက်သွားမှာဖြစ်ပြီးတော့ငွေကြေးနဲ့ဗန်ပိုင်းဆိုင်ရာပိတ်ဆို့တန်ခတ်ခရမှာဖြစ်ကြောင်းမြန်မာနိုင်ငံရဲ့ကျပ်ငွေမှာခိုင်မာမှုမရှိဘဲရာဆွေကိုင်းငွေကြေးတစ်ခုအဖြစ်သတ်မှတ်အရေးယူခံရမှာဖြစ်ကြောင်းသိရှိရပါတယ်။မြန်မာနိုင်ငံကငွေကြေးခွာခြားမှုဆိုင်ရာအရေးယူတိုက်ဖြတ်ရမလို့ဆောင်ခြင်းအကြမ်းဖက်မှုနဲ့ပတ်သက်သောဗန်ပိုင်းဆိုင်ရာအရေးယူမှုများမလို့ဆောင်ခြင်း FATF အဖွဲ့ကြီးကချမှတ်ထားတဲ့စီးမျက်စိကန်းဖောင်များအတိုင်းလိုက်နာဆောင်ရွက်မှုမရှိခြင်းတိုးတက်မှုမရှိခြင်းများကြောင့်ငွေကြေးခွာခြားမှုနဲ့အကြမ်းဖက်မှုဆိုင်ရာဗန်ပိုင်းများမှာပါဝင်ပတ်သက်သောအမိပြတ်နိုင်ငံအဖြစ်နဲ့ FATF ဥက္ကဋ္ဌတီရာတာကူမာက2022ခုနှစ်အောက်တိုဘာမှာကြေညာခဲ့တာပါ။1989ခုနှစ်မှာစတင်တည်ထောင်ခဲ့တဲ့ FATF ကကမ္ဘာငွေကြေးခွာခြားမှုနဲ့အကြမ်းဖက်ဗဏ္ဍာရေးဆိုင်ရာစောင့်ကြည့်ရေးအဖွဲ့ကမြန်မာနိုင်ငံဟာအကြမ်းဖက်ရာဇဝတ်မှုများနဲ့ငွေကြေးခွာခြားမှုတိုက်ဖြတ်ရေးမှာကျေနပ်ဖွယ်မရှိသောရလဒ်များကြောင့်နံပါတ်ပြည့်စည်သွင်းလိုက်ခြင်းဖြစ်ရမှာစစ်ကောင်စီပါဝင်နိုင်ငံသားများအနေနဲ့ပြည်ပငွေကြေးဆိုင်ရာလွှဲပြောင်းမှုနိုင်ငံတကာငွေကြေးကဏ္ဍများမှာအရေးယူတာစီခံရမှုများရှိလာမှာဖြစ်ကြောင်းသိရှိရပါတယ်။FATF ကမြန်မာကိုရီးယားအီရန်တို့နဲ့တန်းတူမြန်မာနိုင်ငံကိုအမည်ပြတ်နိုင်ငံအဖြစ်ကြေညာမှုကြောင့်မြန်မာနိုင်ငံမှနိုင်ငံခြားယင်းနှမျိုးနွယ်မှုများထွက်ခွာခြင်းနဲ့ထက်မှန်၍နိုင်ငံခြားယင်းနှမျိုးနွယ်မှုအသစ်များဝင်ရောက်ရန်လည်းအခွင့်အလမ်းနှေးပါနိုင်ကြောင်းသိရှိထားတာဖြစ်ပါတယ်ရှင်ဆလတ်တင်ဆက်ပေးသောမဲ့တဲ့ငါတော့စစ်တွေမျိုးနယ်ပြိုင်းဖြူရွာသားများကိုစစ်ကောင်စီတပ်ကအစုလိုက်ပြုံလိုက်တပ်ဖြတ်မှုအပေါ်မှာ NUG ကပြင်းထန်စွာရှုံချပြီးတရားမျှတမှုရရှိရေးအတွက်ကြိုးပမ်းဆောင်ရွက်မယ်ဆိုတဲ့တဲ့ငါပဲဖြစ်ပါတယ်ရှင်ရခိုင်ပြည်စစ်တွေမြို့နယ်ပြိုင်းဖြူကျေးရွာမှာရွာသားများကိုစစ်ကောင်စီကအစုလိုက်ပြုံလိုက်တပ်ဖြတ်မှုအပေါ်မှာမြို့သားညီညွတ်ရေးဆိုရ NUG ကပြင်းထန်စွာရှုံချပြီးတော့တည်ဆုံသွားသူများအတွက်တရားမျှတမှုပြန်လည်ရရှိရေးနီလာပေါင်းစုံဖြင့်ကြိုးပမ်းဆောင်ရွက်သွားမယ်လို့ဇွန်လ3ရက်နေ့မှာထုတ်ပြန်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်များစစ်ကောင်စီတနက်စစ်မှုစလင်များနဲ့ဒေါ်စောမြရာဆိုင်နဲ့ဦးဆောင်တဲ့ ALP တပ်ဖွဲ့ဝင်တို့ကမေလ29ရက်နေ့မှာပြိုင်းဖြူကျေးရွာသို့ဝင်ရောက်လာပြီးနှုတ်ဆက်ကလေးပါမကျန်ရွာသားအလုံးကိုဖမ်းဆီးချုံနှောင်ကနှိပ်စက်ညှဉ်းပန်းခဲ့တာဖြစ်ပါတယ်။အဲ့ဒီထက်ကအမျိုးသမီးချုပ်နဲ့ကလေးငယ်များကိုဆလာတရနေ့ကပြန်လဲလွပေးခဲ့ပေမဲ့အမျိုးသားမျိုးသမီး200ကျော်ကိုဖမ်းဆီးထားပြီးအဲ့ဒီထက်ကတက်ဖြတ်ခံရသူ86ဦးရှိလာနေကြောင်းအေအေကဒီကနေ့မှထုတ်ပြန်ထားတာပါ။ပြန်ဖြူရွာဖြစ်စဉ်နဲ့ပတ်သက်ပြီးနောက်ဆက်တွဲအချက်အလက်များကိုဆက်လက်စုံစမ်းနေဆဲဖြစ်ပြီးတော့ကျွလွန်ခဲ့သူများအလုံးကိုအေအေကလက်စားချေတုံ့ပြန်သွားမယ်လို့တတိပေးကြေညာထားခဲ့တာဖြစ်ပါတယ်။အဲ့ဒီဖြစ်စဉ်မှာအမျိုးသားများရက်ဆက်စွာညက်ဆက်
Nhìn bài tập phía khai hạ trẻ miêu tâm ý chú gồm rình chí chê nè, xóa tạm nhá bài xuyên ngươi phóng xài gây rô gô sức gàm xí khá khô yu khai chào, em nhú chí gà bèo chá lại bà rê, xí lạ bì bàm phiêu chê yu án ní gà miên kênh trò yu á tích yu hàng nô gô lê, chào mẹ mì xô phía xí chê nè xú lại bèo lại tập phía trẻ, xí hà xô mù mẹ gô sức gàm xí gà yá xa xóa chú lông khai chào em nhú chí gà xô bà rê, xí khu kê tù chán phá mù xê xú chú lông khai rê, chú lông nè xí đó xí hà xô mù mẹ, xú lại bèo lại tập phá mù mẹ, yu dà mù nè bò mà chú lông nè yá xô mù mẹ, yá xa xóa tập phía nè mù bò mà bình chán xóa xông chá chán xô bà rê, dà bì အလုံးမှာတရားရဖြစ်စေတဝါရဖြစ်စေတာဝန်ရှိသူများပါဝင်ပသက်သူများအားလုံးတရားဥပဒေရှိမှသူများစုံပို့ဆောင်ပြီးတော့ကျွလုံခရယာသူများအားလုံးအတွက်တရားမျှတမှုပြန်လည်ရရှိနိုင်ရေးဒေသရင်းတော်လိုင်းအဖွဲ့များပါဝင်တရားမျှတမှုကိုလိုလာတော်မူသည့်အဖွဲ့အစည်းနဲ့မဆိုးပူးပေါင်းကနီလန်းပေါင်းစုံနဲ့ဂျိုးပန်းဆောင်ရွက်တော်မယ်လို့အန်ယူဂျီကထုတ်ပြန်ပါတယ်ပြန်ပြရသားများကိုအကြံဖတ်သက်ဖြတ်ကျွလုံခရယာစစ်ကောင
ရှယ် ओके တိခိုင်းပြစ်ခတ်ခံရပြီးတော့တည်ဆုံသွားတဲ့သတင်းပဲဖြစ်ပါရဲ့ရှင်။ဘကုတ်တိုင်းဒေသကြီးညောင်လေးပင်မြို့နယ်မှာလယ်မြေသိမ်းမှုများလုံးဆောင်နေရတဲ့ရဲဦးကိုင်းပြစ်ခတ်ခံရပြီးတည်ဆုံသွားကြောင်းနိုင်စတာယူကြီးဘကုတ်မှတာဝန်ရှိသူတူကပြောပါရယ်။ရှမနီဇော်လာ3ရက်နေ့မနက်8:30ခန်းချိန်မှာဘကုတ်တိုင်းညောင်လေးပင်ခရိုင်ညောင်လေးပင်မြို့မှာရဲအုပ်ကေတီခိုင်ကိုပြင်းတစားမျိုးအနောက်ဘက်တမချီရွာရွာချင်းဆက်လန်းအေးရွာအမည်အနည်းမြေနီလမ်းပေါ်မှာပြစ်ခတ်ခံရပြီးတေဆုံသွားခြင်းဖြစ်ကြောင်းသိရှိရပါတယ်။9မီလီမီတာကြီး3000နဲ့ပြစ်ခတ်ရမှာနောက်ကျောနှစ်ချက်ခေါင်းတစ်ချက်ထိမှန်တေဆုံတယ်လို့ Nine Star UG ဘကုတ်မှတာဝန်ရှိသူကပြောပါတယ်။တည်ဆုံသွားတဲ့ရဲအုပ်ကတိခိုင်ကညာလေးပင်စကန်မှာတာဝန်ချနေပြီး၎င်းရဲ့ခင်မွန်ဖြစ်သူကဒိုင်ဦးမျိုးနဲ့ရဲစကန်မှာတာဝန်ချနေရဲတူဖြစ်ကြောင်းရဲအုပ်ကတိခိုင်ကအထက်ရရှိများနဲ့ပူးပေါင်းပြီးတော့ပြွန်တစားမျိုးကျိုးပင်ကျေးရွာနဲ့တမချေးရွာမှာပြည်သူများကိုစီးပွားရှာအမျက်ထုတ်နေသူဖြစ်ကြောင်းရဲအုပ်ကတိခိုင်ရဲ့ဖခင်ဖြစ်သူထေးလွန်မှာလေယာဉ်များသိမ်းဆည်းမှုများနဲ့ပြည်သူများအနိုင်ကျင့်လုံဆောင်နေကြောင်းပြည်သူများ၏တန်တန်ချက်ရရဲအုပ်ကတိခိုင်ကိုရှင်းလင်းရခြင်းဖြစ်ကြောင်းသိရှိရတာဖြစ်ပါတယ်။ရဲအုပ်ကတိခိုင်တို့သားဖားကလေယာဉ်မြေဧက900ကျော်ကိုအထက်လူကြီးနဲ့ပေါင်းပြီးတော့မတရားသိမ်းဆီးပြီးပြန်လည်ရောင်းစနေရလို့သိရတယ်။သူဖားခင်ထေလွင်ကိုတနက်ပေးထားပြီးတော့ဘေးပတ်ဝန်းကျင်ရွာတွေကိုအနိုင်ကျင့်စေခိုင်းနေတဲ့သူပါ။စစ်ကောင်စီကအုပ်ကြီးလည်းဟုတ်။ရိုင်မူးလည်းမဟုတ်ပဲနဲ့ထေလွင်ကအဲ့ဒီပတ်ဝန်းကျင်မှာသမီးရှင်ဝါနဲ့ထင်တိုင်းကျေးပြီးတော့တကူထွားနေတဲ့သူပါ။ကျွန်တော်အနေနဲ့ကတော့ပြည်သူကမခံနိုင်လို့တိုင်ပါများရင်တော့မိမယောက်ျားခွဲခြားနေမှာမဟုတ်ပါဘူး။အပြစ်ရှိတဲ့သူကိုတော့ပြပြထထိုင်ပြပြသသားပဲအပြစ်ပေးမှာပါ။အခုလည်းမဆိုင်တဲ့ပြည်သူတွေကိုပြဿနာရှာနေရလို့ကြားရတယ်လို့ Nine Star UG ဘကမှတာဝန်ရှိသူကရှင်းပြလိုက်ပါတယ်။ Nine Star UG ဘကစစ်ကောင်စီကအထွေမှုရှိုင်းမှုများပြူစော်တီများနဲ့တရင်ပေးများကိုဆက်လက်တိုက်ခိုက်ရှင်းလင်းသွားမှာဖြစ်ကြောင်းကြေညာထားခဲ့တာဖြစ်ပါတယ်ရှင်။အခုနောက်ဆုံးအနေနဲ့တင်ဆက်ပေးသွားမယ့်တရင်ကတော့မဒီယာမျိုးနဲ့စစ်တပ်ထိုင်းစခန်းနဲ့စစ်ကြောင်းထိုးလာတဲ့စစ်တပ်ကို drone ဖြင့်ပုံကျဲခြင်းစောင့်ကြိုတိုက်ခိုက်ခြင်းများတွလင်းတက်များကပူပေါင်းလှုပ်ဆောင်ခဲ့တဲ့တရင်ပဲဖြစ်ပါတယ်။မန္တလေးတိုင်းမဒီယာမျိုးနဲ့ပန်းရရွာနဲ့တငါတောင်ရွာရှိအကြမ်းမဲ့စစ်တပ်ထိုင်းစခန်းတို့ကို drone ဖြင့်ပုံကျဲတိုက်ခိုက်ခဲ့ရမှာစစ်သားများထိခိုက်ဒေဆုံးမှုရှိနိုင်ကြောင်းရနာဘုံတအူးမှာတာဝန်ခံကိုကီရီကပြောပါရရှင်။မီလာ30ရည်နေမွန်လန်း2နိုင်ဝင်းချင်းခန့်ချိန်နှုံးကမဒီယာမျိုးနယ်ပန်းရရွာ6ချောင်းတို့ရောက်ရှိနေတဲ့စခွေးများအား face wind drone ဖြင့်ပုံသိနှလုံးထိုနောက်ညနေ3နိုင်ချိန်မှာမဒီယာမျိုးနယ်စခြင်းရွာမှာအထိုင်ချတက်ဆွဲထားတဲ့ဖုန်ကြီးချောင်းထဲသို့ပုံသိသလုံးစခြင်းရွာလမ်းဆုံမှာပြည်သူများကိုလက်နက်ပြအနိုင်ချင်းအဆက်ကြီးကောက်နေတဲ့အကြမ်းဖက်စစ်သားများကိုပုံသိနှလုံးချေချတိုက်ခတ်ခဲ့ကြောင်းသိရှိရတာဖြစ်ပါတယ်။မီလာ31ရက်နေ့မွန်လယ်2နာရီခန့်ချိန်မှာဆိုရင်လေမတရားမျိုးနယ်ပန်းရရွာရှိအကြမ်းမဆက်ကောင်စီတပ်သားများအထိုင်ချတက်ဆွဲထားတဲ့ရွှေသစ္စာဖျားဝင်းတွင်တို့ drone ဖြင့်ပုံနှလုံးချေချတိုက်ခတ်ခဲ့သေးကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုများကိုပြည်ဦးလွင်ခရိုင် drone တပ်ဖွဲ့ရန်နာဘုံတအူးနဲ့အတူမတရားမျိုးနယ်ဘက်ကဖ 7PDF MDY တို့ပူးပေါင်းတိုက်ခတ်ခဲ့ခြင်းဖြစ်ပြီးအကြမ်းမဆက်သားများထိခိုက်ဒေဆုံးမှုကိုအတိပြုစုံစမ်းနေစေဖြစ်ကြောင်းသိရှိရပါသေးတယ်။ထို့သူဇွန်လ၂ရက်နေ့မနက်7:00နာရီချိန်မှစပြီးတော့မဒီယာမြို့နယ်တငါတောင်ရွာရှိစစ်ကောင်စီထိုင်ချတက်ဆွဲထားတဲ့ဖုန်ကြီးချောင်းဝင်းနဲ့ဖုန်ကြီးချောင်းကျော်တံတားဆင်းရှိအကြမ်းဖက်စစ်သားများကို face wind drone 3စီးဖြင့်ဘုံကုလုံးကျဲချတိုက်ခိုက်ခဲ့ရမှာပြစ်မဲ့ကိုတိကျစွာကျဲချနိုင်ခဲ့ပြီးအကြမ်းဖက်စစ်သားများထိခိုက်ဒေဆုံးမှုရှိနိုင်ကြောင်းသိရှိရပါတယ်။အဆိုပါတိုက်ခိုက်မှုကိုတော့ပြုံးလွင်ခရိုင် drone တပ်ဖွဲ့ရန်နာဘုံတအူးနဲ့အတူမဒီယာမြို့နယ်ဘက်ကဖမဒီယာမြို့နယ် drone တပ်ဖွဲ့နဲ့အတူတကွပူးပေါင်းတိုက်ခိုက်ခဲ့ခြင်းပဲဖြစ်ပါတယ်။အလားတူဇွန်လ၂ရက်နေ့မနက်9:50မိနစ်ချိန်မှာမဒီယာမြို့နယ်အတွင်း SSDF People Police လှူရှားတပ်ဖွဲ့ရဲ့ယာယီအထိုင်ချထိန်းချုပ်ထားတဲ့နေမြေအတွင်းသို့စင်အား80ခန့်ပါဝင်တဲ့စစ်ကောင်စီစစ်ကြောင်းကဝင်ရောက်လာကြောင်းချုပ်တင်တင်ရရှိတဲ့အတွက်စောင့်ကြိုတိုက်ခတ်ခဲ့ကြောင်းစစ်ကောင်စီတပ်ဖက်မှ3ဦးထဏ်ရရှိပြီးတော့စစ်တပ်စစ်ကြောင်းပြန်လည်ဆုတ်ခွာသွားကြောင်းသိရှိရပါတယ်ဆိုလာနေရနေမနဲ့6:30မိနစ်မှမနဲ့7:50မိနစ်အချိန်ထိနှစ်ဖက်ပြန်လည်ထိရတိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်3ဦးအပြင်းထန်ဒဏ်ရာရှိသွားကြောင်းမွန်လယ်2:25မိနစ်ချိန်မှာစစ်ကြောင်းပြန်လည်ဆုတ်ခွာသွားကြောင်းသိရှိရပါတယ်
အစောအတိုင်းပွဲအတွင်းမှာမိဖက်အဖွဲ့များဖြစ်တဲ့မီဒီယာမျိုးနဲ့ပကဖာမစစ်ကောင်စီအထိုင်းကိစ္စခန်းတင်္ဂါခိတ်ကို drone ဖြင့်သုံးချိန်ဘုံကျဲချတိုက်ခိုက်ခြင်းတိုက်နယ်သုံးပကဖာစစ်ကောင်စီတပ်ဖွဲ့ဝင်များပြန်လည်ဆုတ်ခွာရရင်နန်းကိုမိုင်းဆွဲတိုက်ခိုက်ခြင်းစသည်တို့ကိုပူးပေါင်းပြီးတော့ဆောင်ရွက်ခဲ့ကြောင်းသိရှိထားရပါပဲဖြစ်ပါရဲ့ရှင်။